မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့မေလ1ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်မှာတော့တိုင်းသားဒေသတွေတဲကသတင်းတွေတိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ပေးနေတာဖြစ်ပါတယ်။ PNN Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲထိ line to 22မီတာ 13.82 MHz မှာထုတ်လွှင့်နေတာဖြစ်ပါတယ်။ကျွန်မအမီကဒီနေ့ပေးပို့ထားတဲ့သတင်းတွေကတော့လေးလာကြော်ကြအောင်တိုက်ခိုက်ခဲ့ရတဲ့ချင်းပြည်နယ်ကံပလတ်မြို့နယ်ကျင့်တွင်းမြို့ကိုချင်းညီနောင်ပူပေါင်းတပ်ဖွဲ့တွေကသိမ်းပိုက်လိုက်တဲ့အကြောင်းသတင်းပေးပို့ချက်မြစ်ကျင်းသားအချင်းထောင်ကထောင်ပိုင်လေးနဲ့ထောင်ဆရာဝန်အပါဝင်ထောင်ဝန်တန်း9ယောက်ကိုဘာလို့ဖမ်းသွားတာလဲကရနီပြည်ဖားဆောင်မှာတရားခံဖမ်းဆီးခံရတဲ့အရက်သားတွေရဲ့နောက်ဆုံးအခြေအနေသတင်းပေးပို့ချက်ကချင်ပြည်မုံမောက်ကစစ်ဘေးရှောင်တွေဘာတွေလိုအပ်နေပါသလဲမုံပြည်နယ်စိတ်မရောကနေရက်ပြန်မဲ့စစ်ဘေးရှောင်တွေကိုဘသူတွေကငွေကြေးတောင်းခံနေပါသလဲဆိုတာနဲ့မုံပြည်နယ်တဲ့ကကန်နီကန်ဝေငါးဖန်းလုပ်ငန်းတွေဘာကြောင့်အရှုံးပေါ်နေရတာလဲဆိုတာတွေကိုနားဆင်ရဖို့ရှိနေပါတယ်ပထမဆုံးအနေနဲ့တော့ချင်းညီနောင်အဖွဲ့ရဲ့ပထမဆုံးစစ်စင်ရေးအဖြစ်သတ်မှတ်ဖော်ဆောင်ခဲ့တဲ့ကံပလတ်မြို့နယ်ကျင်တွင်းမြို့သိန်းတိုက်ပွဲကိုတလနီးပါးအကြာမှာအပိသက်သိမ်းယူနိုင်ခဲ့တယ်လို့ချင်းညီနောင်အဖွဲ့ကဒီကနေ့မှတရားဝင်ထုတ်ပြန်လိုက်ပါတယ်။ဒီကြောင့်အပြည့်စုံကိုတော့ခနုတုံသတင်းဌာနကဆလိုင်းဝတ်ခော့ကသတင်းပေးပို့ထားပါတယ်။ကျင်တွင်းမြို့ကိုတရင်လာနေမှတစ်ပိုင်းကအပိသက်တိုက်ခိုက်တဲယူနိုင်ခဲ့ပြီးအခုချိန်မှာတော့စခန်းစွန့်ပြေးသွားတဲ့စစ်ကောင်စီတပ်တွေကိုလိုက်လံတိုက်ခိုက်နေတယ်လို့ CDF ကံပလစ်တပ်မမှုစလိုင်းထုံးလိန်ထံကပြောပါတယ် CDF တပ်မမှုရဲ့စားနဲ့ဖြေးချထားမှုကိုခေါင်းနှုတ်တော်တင်ဌာနကဖတ်ထားပေးပါတယ်ခုကစခန်းစွန့်ခွာထွက်ပြေးတဲ့စစ်ကောင်စီတပ်တွေကိုလိုက်လံတိုက်ထုတ်နေကြပါတယ်စစ်ကောင်စီတပ်သားတွေကိုစစ်တုံးပန်းအနေနဲ့ဖမ်းဆီးရမိတာမရှိပါဘူးဗျလူလူကစခန်းစွန့်သွားကြတာပါကျင်းတွင်းမြို့သိမ်းတိုက်ပွဲမှာနှစ်ဖက်ထိခိုက်ကြဆုံးမှုတွေရှိတယ်လို့ပြောပေမဲ့အသေးစိတ်ကိုတော့ထုတ်မပြောပါဘူးစစ်ကောင်စီစခန်းကနေချင်းမိုး grind pen 30နီးပါးတင်းစီရမိထားတယ်လို့ဆိုပါတယ်ချင်းနဲ့မကွေးအဆက်ကစီးရဲအရအချစ်ချကြတဲ့ကျင်းတွင်းမြို့ကိုအပိတက်တိမ့်နိုင်မှုချင်းညီနောင်အဖွဲ့ဝင်တွေနဲ့အတူ PDF YDF GZA LPDF စတဲ့တပ်ဖွဲ့တွေပါဝင်တိုက်ခိုက်ခဲ့ပြီးအာရခတ်တော် AA ရဲ့အကူအညီနဲ့စေရဲအချိန်ဟုံကိုစစ်လက်မြင့်တင်တိုက်ခတ်ခဲ့တယ်လို့ချင်းညီနောင်အဖွဲ့ကဆိုပါတယ်။ကျင်းတွင်းမျိုးတင်တိုက်ပွဲမှာစစ်ကောင်စီကလေကြောင်းကနေစစ်ကူချပေးခြင်းထောက်ပံ့ပစ္စည်းတွေချပေးခြင်းအပါအဝင်လေကြောင်းကနေလာရောက်တိုက်ခိုက်မှုအကြိမ်ကြီး320ကျော်ရှိတယ်လို့ချင်းညီနောင်အဖွဲ့ကစီးရင်နေနဲ့တကွဖော်ပြပါတယ်။ကျင်းတွင်းမျိုးစစ်ကောင်စီစခန်းတွေကို2023ဒီဇင်ဘာလ22ရက်မှာ CDF ကံပလက်နဲ့အတူ CDF ပူးပေါင်းတပ်ဖွဲ့တွေPDF တပ်ဖွဲ့တွေကစတင်တိုက်ခတ်ခဲ့ကြပါတယ်တိုက်ပွဲ3လအထိကြာမြင့်လာပြီးနောက်မှာတော့ချင်းညီနောင်စစ်စင်ရေးအဖြစ်ပြောင်းလဲသတ်မှတ်ပြီးဂါစလေးရဲ့အကြမ်းတည်ယူနိုင်ခဲ့တာဖြစ်ပါတယ်ကချင်ပြည်မြစ်ကျင်းနားမြို့လေကုန်းရပ်ကွက်မှာရှိတဲ့အကျဉ်ထောင်ကထောင်ပိုင်လေးထောင်ဆေးရုံဆရာဝန်အပါဝင်ထောင်ဝန်တန်း9ယောက်ကိုအထူးစုံစမ်းရေးတပ်ဖွဲ့ကလာရောက်ဖမ်းဆီးသွားတယ်လို့မြန်မာနိုင်ငံလုံးဆိုင်ရာနိုင်ငံရေးအကျဉ်းသားများကွန်ရက် PPNM ကတာဝန်ရှိသူတယောက်က KNG ကိုပြောပါတယ်အသေးစိတ်ကိုတော့အခုမှအတွဲကပြောပြထားပါတယ်လုံရင်ချမ်းသာခွင့်နဲ့ပတ်သက်ပြီးဧပြီလ18ရက်နေ့ကအချင်းထောင်မှာဆန္ဒပြစုပူမှုဖြစ်ခဲ့ရာရဲနဲ့စစ်သားတွေကငင်းချမ်းစွန်ဖြေရှင်ပဲတနက်နေ့ပစ်ခတ်ခဲ့တာကြောင့်နိုင်ငံရဲ့အချင်းသား2ဦးအပါအဝင်အချင်းသား4ဦးတေဆုံးခဲ့ကနောက်ထပ်10ဦးတန်ရာရရှိသွားခဲ့တဲ့အပေါ်ခုလိုဖမ်းဆီးမှုတွေဖြစ်လာတယ်လို့ PPNM ကပြောပါတယ်အဲ့တော့အဲ့ဒီဖမ်းဆီးစစ်ဆေးမှုလုပ်မယ်ဆိုရင်အဲ့ဒီဧပြီလ18ရက်နေ့စက်ပွဲရက်နေ့မှာအချမ်းဖက်ဖြုံခွင့်ရတယ်မှာပူပေါင်းပါဝင်ခဲ့ကြတဲ့ရဲတပ်ဖွဲ့နဲ့စစ်သားတွေကိုလည်းစစ်ဆေးရမှာဖြစ်ပါတယ်သူတို့လည်းပဲကျွန်တော်တို့ရဲ့ယူဆချက်ကတော့အချင်းဦးစီးဝန်ထမ်းတွေဆိုတာဘယ်ခေတ်ကာလမှာဖြစ်ဖြစ်အနိုင်ဆုံးဝန်ထမ်းတွေဖြစ်တယ်ပေါ့နော်ယာတူအဖြစ်ကောအဲဒီပါဝါအဖြစ်ကောနိုင်လာဖြစ်တဲ့တွေတော့သူတို့ကျူးလွန်နေမြားရဲရောစစ်ကောကျူးလွန်နေမြားအပြစ်တွေအားလုံးကိုတော့ဒါအချင်းဦးစီးတဖွဲ့တွေကိုပဲပုံချလိုက်တယ်လို့တော့ကျွန်တော်ကယူဆပါတယ်အချင်းထောင်ဝန်ထမ်း9ဦးဟာအချင်းသားတွေကိုတပ်ဖြတ်မှုမှာပါဝင်နေဆိုတဲ့အကြောင်းပြချက်နဲ့အထူးစုံစမ်းရေးတပ်ဖွဲ့တို့ကဧပြီလ24ရက်နေ့ကလာရောက်ဖမ်းဆီးသွားတာဖြစ်တယ်လို့ PPNM အဖွဲ့ရဲ့တာဝန်ရှိသူကပြောပါတယ်။ဒါပြင်ဧပြီလ23ရက်နေ့ထိကဲတန်ရပြင်းထန်စွာရရှိခဲ့တဲ့စစ်ဦးတွေကကိုရင်ပုံနဲ့ထပ်မံတည်ဆုံခဲ့ပါတယ်။ဒါပေမဲ့လည်းစစ်ကောင်စီဘက်ကအကြမ်းသားထပ်ပြီးတည်ဆုံလာတဲ့ပတ်သက်ပြီးသုံးတရားဖော်ပြခြင်းမရှိသေးဘူးလို့ PPNM အဖွဲ့ရဲ့တာဝန်ရှိသူကပြောပါတယ်။
အဲ့ဒီရဲ့တနတ်ဒဏ်ရာနဲ့အဲ့ဒီဖြိုခွင်းမှုပြိမိခဖြိုခွင်းမှုတွေမှာရှိခဲ့တဲ့ဂျန်နဲ့နှိမ့်ဆက်မှုဒဏ်ရာတွေကြောင့်မလို့တည်ဆုံးခဲ့တာဖြစ်ပါတယ်ဗျ။အဲ့တော့ဒီတနတ်ဒဏ်ရာဘယ်နာမှရရှိခဲ့ရဆိုတော့ကျွန်တော်တို့အဲ့ဒီဓာတ်ပေါ်ဒီမှာဒါကျွန်တော်တို့အနေနဲ့ကြတော့ကြီးရှုခွင့်စစ်ဆေးခွင့်တွေလည်းရတဲ့အဖွဲ့အစည်းတခုတော့မဟုတ်ဘူးပေါ့နော်။အဲ့တော့ကျွန်တော်တို့အသေးစိတ်ကတော့မသိရှိရအောင်တို့တော့လည်းပဲတည်ဆုံးမှုမှာတော့တနတ်ဒဏ်ရာအပြင်ရိုင်းနှိမ့်ဆက်ခံရတဲ့ဒဏ်ရာပေါ့နော်ဖြိုခွင်းစဉ်ကထိရိုက်ခဲ့တဲ့ဒဏ်ရာတွေကြောင့်မလို့တည်ဆုံးခဲ့တာဖြစ်ပါတယ်။စကောစီလာအကံဖြစ်တဲ့အချင်းဦးစီရဲ့စစ်သားတွေဟာဥပဒေကိုကျော်လွန်ပြီးတပ်ဖြတ်မှုတွေကိုပေါ်တင်ကျွလွန်လာတယ်လို့ထောင်တွင်းပြဿနာတွေကိုရင်းချမ်းစွာမဖြေရှင်းခုလိုအကြမ်းဖက်ဖြေရှင်းတာဟာမလုပ်တင်တဲ့ကိစ္စဖြစ်တယ်လို့ PPM အဖွဲ့ရဲ့တာဝန်ရှိသူကသုံးသပ်ပြောဆိုပါတယ်။တပြင်အချင်းတောင်စုပူမှုဆန္ဒပြရန်မပါဝင်တဲ့ဆိုတဲ့အကြောင်းပြချက်နဲ့အချင်းသား19ဦးကိုလည်းတိုက်ပိတ်ထားပြီးထောင်တွင်းပြစ်ဒဏ်ချမှတ်ရန်ပြင်ဆင်နေတယ်လို့ PPM ကနေပြီးတော့ထုတ်ပြန်ထားပါတယ်။ဂရီနီပြည်ဖားဆောင်မြို့အတွင်းမှာစစ်ကောင်စီတပ်သားတွေရဲ့တစားခံအဖြစ်ထိမ့်သိမ်းခံထားတဲ့မျိုးကန်18ယောက်ဟာတနင်္လာနေ့မှာထွက်ပြေးလွတ်မြောက်လာတယ်လို့ထွက်ပြေးလွတ်မြောက်လာတဲ့သူတွေကပြောကြပါတယ်။အသေးစိတ်ကိုတော့ကနာရဝတီ Time ကမော်လင်းမြာစူးစီးထားပါတယ်ရှင်။ဖားဆောင်မြို့တွေတိုက်ပွဲဖြစ်ပွားချိန်ကစပြီးတုံးလာနီပါစစ်ကောင်စီရဲ့ထိတ်ချုံမှုအောက်မှာရှိနေခဲ့တာဖြစ်တယ်လို့ထွက်ပြေးလွတ်မြောက်လာသူတို့ကပြောပါဗျ။ဟုတ်ကလည်းရောက်နေအောင်သူတို့ကချင်းချောက်တော့ငါလီထွက်ပြေးတက်မယ်ပြီးချတယ်။ဘုံတော်ကတွေ့လည်းတက်မယ်တဲ့။ထွက်ပြေးလွတ်မြောက်လာသူ18ဦးထဲမှာကိုုံဆောင်တွေနဲ့ကလေးငယ်တွေလည်းပါဝင်တယ်လို့ပြောပါဗျ။ထွက်ပြေးလွတ်မြောက်လာသူတွေကိုတော်လိုက်ရေးရဲဘော်တွေကလုံခြုံတဲ့နေရာတွေမှာပို့ဆောင်ပေးခဲ့တယ်လို့လည်းဆိုပါဗျ။မြို့တွေပိတ်မိနေစမှာအစာရေစာရှားပါတာတွေတုံတွေးခဲ့ရတယ်လို့လဲထွက်ပြေးလွတ်မြောက်လာသူတို့ကပြောပြပါတယ်ဆူမိုးလည်းကူလိုက်ဆောင်ပါလားကမွန်ကြီးလည်းကူလိုက်အဲဟိုအဲကျန်တဲ့အိမ်ကြီးလည်းမနဲ့ပါဘာအင်းကျမိုးတွေပါလိုက်ယူစီတွေလိုက်ယူပိမိနေစီတွင်စက်ကောင်စီမှထွက်မပြေးဖို့ချိတ်ချောက်ပြောဆိုတာတွေရှိတယ်လို့ဖားဆောင်မြို့တွင်မှထွက်ပြေးလွတ်မြောက်လာသူတို့ကပြောပါတယ်အမလို့ဖားဖားကြည့်ဒီပေါ့အမမိုင်းနေခင်းရပေါ့ဆင်းပေါ့နေတပ်ပန်ဆရာဆင်းပေါ့ပိမိနေသူတွေဟာဖားဆောင်မြို့တွေကွက်တီရက်ကွက်တွေပိမိနေကြတာဖြစ်ပါတယ်အဲ့ဒီနေ့မှာတော့18ဦးလွတ်မြောက်လာကြပေမဲ့ကျန်နေရသူ10ဦးဝန်းကျင်ရှိနေဆဲဖြစ်ပြီးအဲ့ဒီထဲမှာမတန်ဆွားသူတွေလည်းပါတယ်လို့ဆိုပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ Guerri ကြောင့်တိတ်ရှောင်နေရတဲ့မိုးမောင်းမြို့နယ်တွေကဒေသခံပြည်သူတွေဟာတောတောင်တွေထဲမှာဖြားနာမှုတွေရှိနေတဲ့အပြင်စားဝတ်နေရေးလည်းခက်ခဲနေတာကြောင့်အကူအညီတွေလိုအပ်နေကြပါတယ်။အသေးစိတ်အခြေအနေကိုတော့မြစ်ကနားသတင်းချန်နယ်ကမိုင်းနီယာသတင်းပေးပို့ထားပါတယ်။တောစကန်ကျွော်မှာတိုက်ပွဲဖြစ်ပွားတဲ့ဧပြီလ9ရက်နေ့ကတည်းကဒေသခံတွေဟာရွာတရာတိတ်ရှောင်သွားကြတာဖြစ်ပြီးလက်ရှိတောတောင်တွေမှာရှောင်နေရတာကြောင့်ဖြားနာသူတွေများနေရလို့တောစကန်ဒေသခံသူကမြစ်ကနားသတင်းချန်နယ်ကိုပြောပါတယ်။အခုကျွန်တော်တို့ကတော့ထဲမှာဆိုတော့ဖြာနာမှုလည်းများနေတယ်။ဝမ်းနဲ့ဆိုင်တာဖြစ်တယ်။ရာသီဥတုအပူအေးကြောင့်ကိုပူတာငှက်ဖြားဖြစ်တာတွေလည်းရှိနေတယ်။တောတောင်တွေမှာမိုးကသေးထိုးပြီးရှောင်နေကြတာတလားလို့ရှိလာပြီးဖြစ်တဲ့အပြင်စားတောက်ခက်ခဲမှုတွေရှိရာကြောင့်ဒေသခံတွေဟာတောတောင်တွေရဲ့အသီးရွက်တွေကိုပဲအားချပြီးစားတောက်ရည်ကိုအဆင်ပြေတယ်လို့ဖြစ်ရှင်နေရတယ်လို့လည်းပြောပါဗျ။ဒီတုတ်ပြေပါကားကမြန်ကနားလိရှောင်တာတူတူဖို့ညမ်တော့ကျမကြီးချိုးတက်လာတာပေါ့။တော်ထဲကအစာအစာတိဥတိဖုအတိအရွတ်တွေပဲခူးစားရတယ်။လောလောဆယ်တော့စီစားတွေရှိသေးတယ်။ဒါပေမဲ့အာဟာရဖြစ်တာတွေမရတော့တာပေါ့။စကောက်စီရလေးမုံမောင်မျိုးတို့ကလက်နေကြီးတွေရန်တန်ပစ်ခတ်နေတာအပြင်ပစ်ခတ်တဲ့လက်နေကြီးတွေလည်းခြေရွာတွေကြောက်ရောက်တာတွေရှိနေရကြောင့်ခြေရွာပဲပြန်ဖို့လည်းအဆင်မပြေသေးဘူးလို့ပြောပါရယ်။တပွဲဖြစ်ပေါ်တဲ့အတော်တွင်ကလည်းကြောက်စကန်ခြေရွာကနေရင်သုံးလုံးမီလောင်ပျက်စီးသွားတယ်လို့တခြားနေရင်တွေကသွန်းနဲ့ထင်ရန်တွေလည်းအများပြားပျက်စီးသွားတယ်လို့သိရပါရယ်။လရှိကျောက်စကန်ဒီတာကအများစုကတော့တော်ရဲမှတင်ရှောင်နေတိုင်းနေကြတာဖြစ်ပြီးတချို့ကတော့နီးစက်ရချေရွာတွေပဲချက်ပြေတင်ရှောင်သွားကြတယ်လို့သိရပါတယ်။မွန်ပြည်နယ်ကြိုက်မြို့ကစစ်ဘေးရှောင်ဒေသခံတွေဟာနေရက်ကိုပြန်နိုင်ဖို့အတွက်ငွေကြေးတောင်းခံနေရတယ်လို့သိရပါတယ်။ဒီသတင်းအပြည့်စုံကိုတော့လွတ်လပ်သောမွန်သတင်းအေဂျင်စီကနောင်ဝတင်ဆက်ပေးထားပါတယ်။မွန်ပြည်နယ်ကြိုက်မြို့မြို့နယ်မှာတည်ရှိနေတဲ့တာရနာတန်ကလောင်ထမဆအဆရှိတဲ့ခြေရွာတွေမှာစစ်ပေးရှောင်နေရတဲ့တေရက်ခံတွေက
နေရပြန်နိုင်ဖို့အတွက်ငွေကြေးတောင်းခံနေရတယ်လို့ကြဲ့မျောတေရခံတွေကဆိုပါတယ်။နေရကိုပြန်လာတဲ့တေရခံတွေကမျောအဝင်နေရာတွေမှာစောက်ဆိုင်နေတဲ့စစ်ကောင်စီနဲ့ရဲတပ်ဖွဲ့ဝင်တွေကိုငွေကြေးတောင်းကနန်းထိပေးဆောင်နေရပေမဲ့လည်းထောက်ဖော်ပြောဆိုချက်တွေမလောက်ဆောင်ရဲဘူးလို့ကြဲ့မျောတေရခံတို့ကအခုလိုပြောပါတယ်။ယောထဲပြန်ဝင်လို့ရပြီဆိုတဲ့သတင်းကြတော့တန်ကလောင်ယောသားသူကကာတစီနဲ့ပြန်လာတယ်။တရဏာရောက်တဲ့အခါမှာတော့တရဏာယောထဲဝင်ဖို့ကိုပိုက်ဆံ3,500တောင်းတယ်။တကားလုံးစားပေါ့။တရဏာယောသားသူကလည်းမပေးခံသေးတာမဟုတ်ဘူး။ဒါမထွက်တာပဲရှိတယ်။သူတို့ပိုက်ဆံယူတာကပြန်တဲ့လူတိုင်းကိုယူတာမဟုတ်ဘူး။လူကိုကြည့်ပြီးတော့ယူတာလား။ကိုနဲ့ကြုံလို့ကိုပေးရတာလားတော့မသိဘူး။ဒါပြင်အဲ့ဒီဇေတာချက်လျှောက်ကနေရပြန်သူတွေဟာမိမိတို့ရဲ့မှတ်ပုံသင်အိမ်တုံစုစဉ်စားတဲ့အထောက်ထားချက်လက်တွေကိုပြတ်တနိုင်မှသာယောသားတယောက်ဖြစ်ကြောင်းအတိမတ်ပြုခံရပြီးတော့ရေရော်အတွင်တို့ဝင်ခွိပြုနေတဲ့အကြောင်းကိုလည်းအခြားဒေသခံတို့ကအခုလိုပြောပြလာပါတယ်။တရဏယောရဲ့ထိတ်မှာပဲသူတို့ကိုက်ရှိနေတာအဲ့ဒီမှာပဲသူတို့ဆင့်နေတယ်ပေါ့။ဓမ္မတယောဘက်ကတော့ဒီဘက်လာတာနဲ့တယ်။တန်ကလောင်တို့ကျုံကောင်းယောတို့ပဲသွားလာများတယ်။သူတို့ကိုက်ဖွေးတဲ့ချက်ပဲဝင်လို့ရမှာ။မနေ့9နာရီကနေနေ့လယ်12နာရီထိပဲ။သူစားဖွေးမဲ့အချိန်ထိအဲ့ကိုက်မှာတန်းစီပြီးတော့စောင့်နေရတာ။ရခိုင်ကအစင်းမျက်နှာပြင်ဖြစ်ခဲ့တဲ့ထမတရော်နဲ့ကော့ဘိန်ကျေရော်တွေမှာတော့တော်လာရေးပူပေါင်းတပ်ဖွဲ့တွေပြန်လည်ဆုတ်ခွာသွားတဲ့နောက်မှာစစ်ကောင်စီတပ်မှနယ်မြေရှင်းလင်းရေးအကြောင်းပြပြီးတော့ပြီးခဲ့တဲ့ဧပြီ26ရက်နေ့မှာဝေရလှောက်ရှားနေတယ်လို့သိရပါတယ်ရှင်။မုံပြင်းနယ်ထဲမှာရှိတဲ့ကန်နီကန်ဝေငါးဖမ်းလုပ်ငန်းတွေဟာကုန်စည်နှုန်းမြင့်တက်လာမှုနဲ့အတူအထွေထွေကုန်ကြစိတ်ကြီးမြင့်မှုကြောင့်အခုနှစ်ငါးဖန်းရာသီမှာအရှုံးပေါ်ခဲ့တယ်လို့ငါးလုပ်ငန်းရှင်တွေကတန်လွင်ထိုင်းကိုပြောကြပါတယ်အသေးစိတ်ကိုတော့အေမီဆန်ကပြောပြထားပါတယ်ကန်နီကန်ဝေးငါးဖန်းရာသီကိုနှစ်စဉ်ဇူလိုင်လကနေဧပြီလကုန်ထိသတ်မှတ်ထားပေမဲ့ဒီနှစ်မှာတော့ငါးရာရှိမှုတိတိတသာကျဆင်းလာတာကုန်ကြစိတ်ကြီးမြင့်တာနဲ့ငါးစည်းထင်သလောက်မကောင်းတာကြောင့်အရှုံးနဲ့ရင်ဆိုင်ခဲ့ရတာပါဒါအပြင်ငါးဖန်းရာသီအတွင်းသဘာဝဘေးဖြစ်တဲ့မှုန်တိုင်းကြောင့်ငါအထီးမိနေပါခဲ့ရတယ်လို့တရားမဝင်ငါဖန်းလီတွေနဲ့တရားမဝင်တန်စကားပိုက်တွေကြောင့်ငါရရှိမှုတိတိတသာကြာဆင်းခဲ့ရတဲ့အခြေအနေနဲ့ကြုံခဲ့ရပါတယ်။ငါလုပ်ငန်းရှင်တူကတော့ငါလုပ်ငန်းတွေမှာအဆအဆရရကုန်စည်နှုန်းကြီးမြင့်ပြီးအရင်ကတည်းကငါရရှိမှုနေတာကြောင့်ငါလုပ်ငန်းရှင်အများစုအရှုံးနဲ့ရင်ဆိုင်ခဲ့ရတာဖြစ်တယ်လို့ပြောပါတယ်။အရှုံးတော့ကြောင့်အဲ့ဒါပေါ့အဓိကနံပါတ်စီစီကြီးတယ်၊ဒီရေစီကြီးတယ်၊ရောက်တာစီတွေတက်တယ်၊နောက်ကိုကိုဒီနုံးတွေကအဆောင်တိုင်းကြီးကြောက်ပါလေ။ဒါတော့အပင်လေကြီးငါရရှိမှုကလေခါရင်းဒီကစတော့စံရှော့ချော့တော့တယ်နော်။အဲ့ဒီတော့ပုံစံကပါချင်းလေးဆိုတော့ဟိုရောင်းဒီလေချုပ်ချုပ်ပုံများတော့ဒီကတော့အယုံကိုကျွန်တော်ဒီကတော့လည်းဟိုတော့တော့မျိုးပိုက်သမားကြီးပါဆိုရင်ဟိုပြန်ပြောရမယ်။ဂျာတဲ့လူကနည်းနည်းပဲရ။ဂျာတဲ့လူတရှိရလေလက်ချုပ်ရရတယ်နော်။တကယ်လူတွေကတော့စောစောတော့အပြည့်ချွတ်သွားကြတယ်။ကန်နီကန်ဝေးငါးလုပ်ငန်းရှင်တွေဟာကုန်ကြစည်ကြီးမြင့်ပြီးငါးရရှိမှုနေတဲ့အတွက်ငါးဖက်ရာသီမကုန်ခင်မှာပဲလုပ်ငန်းလျှော့ချခဲ့တာတွေရှိသလိုတချို့လုပ်ငန်းရှင်တွေကလုပ်ငန်းလည်းပဲယုံလောက်တာလုပ်ကင်တာတွေရှိတယ်လို့သူကဆက်ပြောပါတယ်တဖက်မှာတော့စစ်ကောင်စီတောက်ခံဌာနဆိုင်ရာတွေကတရားမဝင်ငါးဖန်းလီတွေနဲ့တရားမဝင်တန်စကားပိုက်တွေကိုအရင်လိုထိထိရောက်ရောက်အေးအေးယူမှုမရှိတဲ့အတွက်ငါးပြင်စာတာတွေပြုံးတီးပြီးငါးရရှိမှုသီးသီးသာသာယုံနေခဲ့တာပါကန်နီကန်ဝေးငါးလုပ်ငန်းတွေဟာငါးဖက်ရာသီအစကတည်းကကျွမ်းကျင်လှုပ်ရှားရှာပမှုပြဿနာနဲ့ရင်ဆိုင်ခဲ့ရသလိုငါးဖက်နေနဲ့ပတ်သက်တဲ့ဆက်ဆက်ပစ္စည်းဈေးနှုန်းကြီးမြင့်မှုတွေပါခံစားခဲ့ရပါတယ်ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။